တကယ်လားစစ်ကအရေးပြတွင်ကြကြမှာရှိနေရလား။အဲ့မေကွန်းကမှန်လဲမှန်တယ်၊မှားလဲမှားတယ်။တကယ်စစ်မှန်တဲ့အလှတရားကိုရဖို့ဆိုတာကတော့ကိုရီစားတော့တယ်ပေါ့နော်။အစားတော့ကနေပြီးတော့စပြီးယူဆိုင်ဖို့လိုတယ်။ပြောရမယ်ဆိုရင်ဟန်တို့ဒီခဏကိုအတွင်းမိုင်းရနေပြီးတော့လှနေမှာအပြင်မိုင်းအသားကြီးရလေလှမှာလေနော်။ဆိုတော့ဟိုရင်တော့ဆိုရင် founding of future ပေါ့နော်။အဲ့ဒီတည်းကနေပြီးတော့ပြောထားရတာတခုပေါ့နော်။ရေဟာအသက်ပေါ့နော်။အဲ့ဒီစကားလုံးလေးကိုလက်ခံလာဖို့ဆိုတာကြတော့လေဟန်တို့ဒီကနေပြီးတော့လှုပ်ဆောင်ရမယ့်အချက်ကလေးရှိရပေါ့နော်အဲ့ဒါလေးကိုမျှဝေပေးချင်ပါတယ်ပထမဆုံးချက်ကတော့ရေတက်ပါရေအလုံးလောက်တောက်ရပါမယ်နော်ဆိုဒါတို့ကော်ဖီတို့လက်ဖက်ရည်တို့အေးတို့ဆိုဒါမဟုတ်ဘူးနော်အဓိကအရေးကြီးတာကြတော့ကိုရီးယားခန္ဓာကိုယ်မှာရှိနေတဲ့အဆိပ်တောက်တွေကင်းစင်မှုတောက်လို့ရတဲ့အရေးတို့ပြီးတော့ရေများများပေါ့နော်အဲ့လိုမျိုးတောက်သုံးမရမှာပါတေချာပေါ့တင်ရတနည်းကိုရေရှစ်ခွက်တောက်ပေးရမယ်เนาะဒါနဲ့နှခမ်းလေးကောက်ွယ်ဖို့လေမီးရောင်ခံစီလေးလိမ့်မို့မမေးနဲ့เนาะ lip balm နဲ့ lip care ကိုပြီးသွားတော့နှခမ်းအလှစီလေးကိုလိမ့်မို့လုံးဝလုံးဝမမေးပါနဲ့เนาะဘာဖြစ်လို့လဲဆိုတော့ကိုယ်ရဲ့နှခမ်းလေးရာလဲကျက်မဖို့အရင်ရေးကြည့်ပါရဲ့ဟန်ဒီရဲ့နောက်ထပ် tips and trick လေးကိုနောက် video လေးမှာဆက်ကြည့်လိုက်ရအောင်เนาะတကယ်အလှစစ်ကအရေးပြအတွင်းကြကြမှာရှိနေရလား part 2တတိယချက်နေနေရကြတော့အရေးပြောက်တန်ရှင်းအောင်ထိမ့်သိမ့်ရမှာဖြစ်ပါတယ်။အဲ့လိုထိမ့်သိမ့်တဲ့နေရာမှာဆိုရင်လည်းဟင်းတို့သုံးနေဒီအဝတ်ထည်လေးအဝတ်စာလေးပေါ့နော်အဲ့ဟာလေးရနွန်းနွန်းငယ်ဖြစ်ဖို့လိုအပ်တယ်။အချင်းကြမ်းကြမ်းကြီးတိုက်တာတို့အချင်းပုတ်တိုက်တာတို့ကလေမလုပ်သင့်ဘူးနော်။ဘာဖြစ်လို့လဲဆိုတော့ဟင်းတို့ဒီ skin မှာရှိတဲ့ဒီ cell လေးတည်ဝနိုင်နေပြီးတော့ကိုယ့်ကိုချိခိုက်တယ်ရပေးသလိုပါပဲ။ဆိုတော့အဲ့လိုမျိုးကိုရှောင်ကျဉ်နေပါတယ်နော်။နောက်ဆုံးတစ်ချက်နေနေရတော့ facial mask လေးကိုအသုံးပြုပေးရမှာပဲဖြစ်ပါတယ်။facial mask လေးကိုတစ်ပတ်တစ်ချိန်မဟုတ်နှစ်ပတ်တစ်ချိန်လောက်အသုံးပြုရင်ကိုလုံလောက်နေပါပြီ။အဲဒီ facial mask သုံးတဲ့အခါမှာဆိုရင်လေအဓိက organic material လေးနဲ့လုပ်ထားတဲ့ဟာလေးကိုအဓိကရွေးပြီးတော့အသုံးပြုပေးသင့်ပါတယ်။အပြင်ပိုင်းသားရည်ကို glue site ပေးရတဲ့လိုမျိုးအတွင်းပိုင်းသားရည်လည်း glue site ပေးရရင်နော်။အဲ့ရောအားလုံးလှပပြီးတော့အလှဆင်လေးပိုင်ဆိုင်ကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါရှင့်။